င်္ဂလာပါဒီနေ့ဘူးရဟင်းကားနဲ့မချင်တဲ့တုံးနဲ့ဘူးရဟင်းကားချက်ဖို့ငါပေါ့ငါလေးနဲ့ချက်မယ်ငါလေးကိုနည်းနည်းလေးနှစ်တုံးသုံးတုံးလောက်ထည့်လိုက်မချိုးမှဆိုလို့ငါကိုငါကြိုင်လေးနဲ့ထည့်ပြုတ်မယ်ဒီလိုဟာပေါ့စက်သားမုတ်လေးပဲလည်းထည့်ပြုတ်လိုက်ဘူးတီနဲ့ချက်လိုက်ရတယ်ဘူးရဲ့ဟင်းကားလေးနဲ့မချင်ပေါ့မချင်လေးတုပ်တယ်ဟင်းကားအတွက်တည်ထားမယ်ဟင်းကားအတွက်တည်ထားတဲ့ချိန်မှာဘာလို့လဲဆိုလို့ရှိရင်မချင်တော့ပို့အတွက်လုပ်မယ်မချင်ကညောင်လေးပင်ကမချင်တုံးနေမချင်တော့ကိုတော်တော်များတော့ဗောနော်ပင်စိမ်းတို့ရှမ်းနန်တို့တစ်မျိုးစီပဲနန်ပင်တို့စိုက်တဲ့တစ်မျိုးစီပဲခဲ့ဒီနေ့တော့ချက်ကက်ကလေးကပင်စိမ်းကိုရှမ်းနန်ကိုနောက်ပြီးလို့ရှိရင်ဗာလဲနန်ပင်ရောစက်သွန်မိတ်ကိုအများကြီးထည့်ဟုတ်လားပို့ပြီးတော့မှုရအောင်လို့ဒါညောင်လေးပင်ရမချင်းညောင်လေးမချင်းတုံးမယ်ရှမ်းနန်ရေးစိမ်းနားမယ်နန်ပင်စက်သွန်မိတ်ဒါရေးတော့တဲများတဲ့အတွက်ရေးစိမ်နှမ်းမယ်ပြီးသွားရင်ပင်လေချင်ရပြီချင်ရညောင်လေးပြန်နဲ့ချင်ညောင်လေးပြန်တကယ်ချင်းလက်ဖက်ပေးတယ်ညောင်လေးပြန်ရှင်လေးတွေအနေတော်လေးကြီးချောက်ကမောက်စားတဲ့အစားအသောက်ကကိုယ့်ရဲ့ခန္ဓာကိုယ်အကျိုးပြုမဲ့အစားအသောက်တွေဖြစ်ဖို့လိုတယ်ငရုတ်တီးဆိုလို့ရှိရင်လည်းမှုတွေပေါ့နော်ညာတော့မှုတွေပါတတ်တယ်အဲ့တော့ဒီငရုတ်တီးစိမ်းသုံးနာမယ်ငရုတ်တီးစိမ်းလေးငရုတ်တီးစိမ်းစားခြင်းအပြင်ဘာတွေဖြစ်လဲဆိုတော့ငရုတ်တီးရဲ့ဒီပူတဲ့တက်ကလေးတွေကလူအကျိုးပြုတယ်ဟုတ်ပြီအဲ့ဆိုလို့ရှိရင်ဒီမှာဒီစိမ်းနားရဲ့မွေးတိုင်လေးအကုန်လုံးကိုညှပ်ပြီးတော့ထည့်ပါဘူးနောက်အဲ့လိုမြေပဲစီချက်ကိုအခုနောက်ပိုင်းမှာကကြတော့နှမ်းစီတို့ပဲပစက်စီတို့နေကြစီတို့ကလူကိုပို့ပြီးတော့အကျိုးပြုတယ်လို့စာရည်ထဲမှာဖတ်ပူတယ်ကျမ်းမိုက်နဲ့ပတ်သက်တဲ့ဘဟုတုတတွေလည်းလေးလာမယ်ပေါ့နော်ဖတ်ရမယ်ပေါ့နော်ဟုတ်ပြီဒါဆိုရင်အချင်းပို့တော့ပဲဒီမှာပြင်စိမ်းရဲ့ဖူးဖူးရှာအနံ့လေးကလူဘိုက်စာလေးတယ်နောက်နန်ပင်ကကြတော့လေတချို့ဆိုနန်ပင်ကိုကြိုက်ဘူးနန်ပင်ကကြတော့လူအကျိုးပြုတဲ့ဓာတ်တွေအများကြီးပါတယ်အဲ့တော့စားတင်နေပေါ့နော်နောက်ချက်တော်နေခဲ့မယ်ချက်တော်နေကိုဒီရေထပ်စေးတော့ထပ်ချမ်းပြီးတော့အမွန်ပြောက်သွားအောင်ရေစိမ်နားလိုက်ဆေးပြီးမှခလီးပြီးမှဆေးလိုက်ရတယ်နော်ဒါပေမဲ့ဒီမှာမအောင်လို့တစ်ခါလည်းရေးစိမ်နားလိုက်တယ်ပြီးသွားရင်ဗာထည့်လေဆိုတော့စက်သွန်ပြူလေးထည့်စက်သွန်ပြူကလူအရင်အကျိုးပြုတဲ့ဓာတ်တွေအများကြီးပါတယ်ဒါကြောင့်ဒီစားတော့ဒီမှာအမွေးကြိုင်နေနဲ့လည်းတုံးတယ်လို့ကျမ်းမာရေးနဲ့ညီညွတ်တဲ့စားလည်းဖြစ်တယ်စက်သွန်မထူမပါလေးပြီးနေဒါဆိုရှေ့လျှောက်ဆိုလို့ရှိရင်ရာဒီကပူလာပြီဆိုတော့ပူစားတော့ကြီးရလဲတချို့စီပြန်နေမစားချင်ဘူးအဲ့လိုပေါ့ချင်းငန်ဆက်လေးစားခြင်းတွေတော့လည်းအဆင်ပြေတယ်နောက်ခင်းကားလေးတစ်ခွက်ချက်ရတယ်ရင်လွယ်ကူပါတယ်ငါးခေါင်းတို့ငါးမီးတို့ဒါဆိုလို့ရှိရင်ဝယ်လာလို့ရှိရင်ခါကျရင်တချို့ဆိုဟင်းမဖြစ်ဘူးလို့ထင်တယ်ပေါ့နော်ဒါလေးတွေကကျတော့အရေးတောက်အတွက်အဆင်ပြေပါတယ်အဲ့တော့စက်သွန်ဒီရဲ့အခါတို့ပါဆိုရင်လက်ကို
မှာလက်သေးကွက်နေတဲ့ထိန်းပြီးတော့ကင်တယ်မဟုတ်လို့ရှိရင်အသားပါသွားတယ်ဒါကြောင့်လည်းဟိုဟင်းချက်တဲ့ဆရာကြီးကျွမ်းကျင်တဲ့ဆရာကြီးဆိုရင်ဒီလိုပဲကင်တယ်ဒီမှာတောက်ကမတွေတော့ချက်ပြတဲ့ဟင်းတွေကကြတော့အဓိကအိမ်မှာလည်းစားတယ်လွယ်လေးတကူပေါ့နော်စားလို့ရတဲ့စားစာလေးတွေကိုချက်ပြတာဖြစ်ပါတယ်ဒီမှာအစာပလာအများကြီးထည့်ထားတယ်ဟုတ်ပြီအဲဆိုလို့ရှိရင်ကိုကြတော့စားတွေပါထပ်ထည့်ကြမလို့တော့ဒီမှာစီလေးစမ်းထားလိုက်မယ်စက်သားမဟုတ်သေးပဲဒီနေ့သုံးလိုက်ပါမယ်စက်တော်နေပါလိမ့်မှာရတာရှိပါအောင်ဟုတ်ပြီအလုံးလဲဆိုလို့ရှိရင်စက်ကမလေးရာအခုဆိုလို့ရှိရင်ဘူးညွန့်လေးတွေထွင်ပါမယ်ဘူးညွန့်လေးတွေဆိုလို့ရှိရင်ပေါ့နော်အရှင်းစားလို့ကောင်းတယ်ဆိုတော့ချက်ကလေးပဲချက်စားဒီတက်ကလေးပဲစားကြရပေါ့နော်နောက်ပြီးလို့ရှိရင်ကျတော့ဒါချက်ကမတို့ဖွားတွေပေါ့နော်ဒီကြောက်ကြီးကခြံထဲမှာဆိုလို့ရှိရင်အခုမိုးကုန်သွားလို့ရှိရင်ဘေးနားနှုံးမြေတွေပေါ်မှာစိုက်ကြတယ်အဲဒီအရှင်းတန်တာတဲသီးဆိုလို့ရှိရင်လေချိုးတာပဲအရင်တဘာဝပေါ့နော်လုံးဝဆေးတွေပါလည်းမပါဘူးဆေးဆိုတာလည်းဘာမှမသိဘူးပြီးတော့မှဆေးဆိုတာလည်းအခုမှမက်ကော်ဆိုတဲ့ဆေးကြမှာပဲဩအဲ့ဒါဆေးလားပေါ့နော်ဒီဆေးလားဒီမှာငါးလည်းချိုတယ်မယားကြီးလည်းချိုတယ်ငါးလည်းလူသွားရင်ဆိုတော့ပြန်နေပြီးတော့ဒီစီဓာတ်လေးချက်ဒါဆိုလို့ရှိရင်ငရုတ်ကောင်းလေးနဲ့ဆိုလို့ရှိရင်တော့ပွင့်လေးပွင့်တဲ့ဘက်ကိုသွားလိုက်ပါတော့နည်းနည်းထိုင်မမှန်ရှိရဲ့အချိန်မျိုးဆိုဆင်းပြီးကစားဟုတ်ပြီမချင်တော့မယ်ဘူးရွက်အင်္ဂါလေးနဲ့ဒါနဲ့